ခန္ဓာကိုယ်ကြံ့ခိုင်မှုကိုစောင့်ကြည့်တိုင်းတာတဲ့ကိရိယာတွေပိုးပြီးတော့သင်ငယ်လာတာနဲ့အမျှထိတ်တန့်ကြီးစားအားကစားဒီကလပ်တွေကလည်းပဲတကယ်ပွဲချိန်အတွင်းမှာကစားသမားတွေရဲ့ဆွမ်းဆောင်ရည်တွေကိုစောင့်ကြည့်တာရဲ့အကျိုးမြတ်တွေကိုတွေ့လာနေပါတယ်ဗြိတိန်မှာရှိတဲ့ဘောလုံးအသင်းတွေဟာကစားသမားတွေရဲ့ဆွမ်းဆောင်ရည်အများပြားကိုတိုင်းလို့ရတဲ့ training ဝတ်စုံကိုစမ်းသပ်လာနေကြပါတယ် VOA သတင်းတောက် George Beauty ရဲ့သတင်းလွှာကိုကိုရန်နိုင်ကတင်ပြပေးထားပါတယ်ခင်ဗျာ West Brom ဘောလုံးသမားတွေဟာလက်ကျင့်မှုတွေတွင်သူတို့ရဲ့ကြက်ခိုင်မှုကိုစောင့်ကြည့်တဲ့အဆင့်မြင့်နည်းပညာကိရိယာကိုတတ်ထားတဲ့ training ဝတ်စုံကိုဝတ်ပြီးတော့လက်ကျင့်ခဲ့ကြတယ်လို့ West Brom အသင်းရဲ့ကြက်ခိုင်မှုနည်းပြ Matthew Green ကပြောပါတယ် Inside that unit there is an accelerometer အဲဒီကိရိယာထဲမှာအချိန်တိုင်းတာ GPS ဒီနေရာပြတာတန်လိုက်ဆွဲအားတိုင်းတာခန္ဓာကိုယ်ဟန်ချက်ကိုတိုင်းတာတွေပါဝင်ပြီးအဲဒီကနေလေ့ကျင့်မှုတွေအတွင်းကစားသမားရဲ့လှုပ်ရှားမှုနဲ့ပတ်သက်တဲ့မတူတဲ့လေ့ကျင့်မှုမှတ်တမ်းအချက်အလက်တွေအများပြားကိုကျွန်တော်တို့ရပါတယ်ကွင်းမေးမှာရှိတဲ့ကွန်ပျူတာ laptop ကိုပို့လိုက်တဲ့သတင်းအချက်အလက်တွေထဲမှာကစားသမားတစ်ယောက်ချင်းစီရဲ့ပြည်တဲ့အကွာအဝေးအမြန်နှုန်းပတ်ပြောင်းပြည်တဲ့အချိန်အရေအတွက်အချိန်မြင့်တာအချိန်လျှော့တာနဲ့နှလုံးခုန်နှုန်းတွေပါဝင်ပြီးတော့တစ်စက္ကန့်ကိုအချက်အလက်ပေါင်းတထောင်လောက်ပို့နိုင်တယ်လို့ Magic Green ကပြောပါတယ် That allows us to have discussions in real time ဒီအချက်ကြောင့်လက်တွေ့လေ့ကျင့်နေတဲ့အချိန်မှာကျွန်တော်တို့အနေနဲ့လေ့ကျင့်မှုတွေကိုဘယ်လိုတိုးတက်အောင်လုပ်နိုင်မလဲဆိုတာကိုနီးပြတွေနဲ့တိုင်ပင်လို့ရစေပါတယ်စီစဉ်ထားသလိုဟုတ်သလားမဟုတ်ဘူးလားတကယ်လို့မဟုတ်ဘူးဆိုရင်အခုထက်ပိုကြာကြာနေပြီးလေ့ကျင့်မှုတွေပို့လို့ရမလားဒါမှမဟုတ်ငကိုစီစဉ်ထားတဲ့အတိုင်းမဟုတ်ပဲရှော့ချဖို့လိုသလားဆိုတာတွေကိုတိုင်ပင်လို့ရပါတယ်ကစားသမားတွေရောက်တဲ့နေရာကို GPS အစာကွင်းပေးပတ်ပတ်လည်မှာစက်ကရီယာတွေထားပြီးတော့တိုင်းတာပါတယ်အခုလောလောဆယ်မှာတော့အားကစားသမားတွေဟာဒီပစ္စည်းတွေကိုလက်ကျင့်မှုတွေအတွင်းမှာပဲဝတ်ဆင်အသုံးပြုနေကြပေမဲ့နီးပြတွေကတော့ပွဲတွေမှာသုံးဖို့လည်းစဉ်းစားနေကြပြီဖြစ်တယ်လို့ Magic Green ကပြောပါတယ် I think as the unit evolves DPC ကပိုးပြီးတော့အသုံးတက်လာတာနဲ့အများပွဲတွေမှာလည်း DPC ကိုဝတ်ဆင်အသုံးပြုဖို့စီကံသတ်မှတ်ချက်တွေထည့်မယ်ဆိုလဲထည့်လာနိုင်ပါတယ်အခုချိန်မှာတော့တချို့အသင်းတွေကလုံးကြမှာဖြစ်ပေမဲ့ Premier League တခုလုံးတော့မဟုတ်ပါဘူးဒေတာအကစားသမားတွေကြားတယောက်နဲ့တယောက်ကတိတ်မကွာကြတာကြောင့်တကယ်လက်တွေ့ပွဲချိန်အတွင်းမှာကစားသမားတွေရဲ့အချက်လက်တွေကိုရတာကအနည်းပြတွေကိုအထောက်အကူဖြစ်စေပြီးတော့တကယ်အရေးကြီးတဲ့အချိန်မှာအရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုလည်းချမှတ်စေနိုင်မှာဖြစ်ပါတယ်ခင်ဗျာ